မင်္ဂလာပါဘောဆွေဒီနေ့ကကျွန်တော် Novotel Hotel ရဲ့ငါးလောက်မှာဖွင့်ထားတဲ့ဒါ Dr. S Aesthetic နဲ့ Surgery Center ရဲ့ Decoration တကူကိုကျွန်တော် Review လိုက်လုပ်ပေးမှာဖြစ်ပါတယ်။ဒီ Center ရဲ့ Decoration ကဘယ်လောက်လှတယ်ဆိုတဲ့ဟာကိုကျွန်တော်လိုက်ပြပေးမှာဖြစ်ပါတယ်။ဒီ Decoration ရတော့ Zen Anti Decoration မြန်မာနဲ့ပြောလောက်ထားတာပါနော်။ဆိုတော့ကျွန်တော်နဲ့အထက်ကိုတွေ့ကြည့်အောင်ကျွန်တော်ရဲ့ဘဲဘက်ချမ်းမှာဒေါက်တာ S ရှိရယ်ဆိုတော့ကျွန်တော်သွားကြည့်ရအောင်ဆိုတော့အခုကကျွန်တော်ဒီအပေါ်ရောက်ယူပေါ့နော်ဒါဒေါက်တာ S ဒါ Dulux Aesthetic Surgery Center ဆိုတော့လောက်ထားတာပြောမယ်ဆိုတော့ဒါ ZNT ရဲ့ကိုယ်အင်ဂျင်နီယာရဲ့လက်ရာပေါ့အရန်မူတည်သွားတယ်ဘာလို့လဲဆိုတော့ဒီပစ္စည်းရွေးတဲ့အချိန်မှာတို့အဲနောက်ပြီးတော့ဒီအဲမြေပြင်မှာ installation လုပ်တာကအင်ဂျင်နီယာတော်မှာပေါ့နော်ကိုယ့်ရဲ့ design အတိုင်းရမှာပေါ့နော်ဆိုတော့ကျွန်တော်အထက်တည်းသွားကြည့်ကြည့်အောင်ဆိုမင်္ဂလာပါဝင်လိုက်တာနဲ့ဒါသူတို့ရဲ့ဒီဒီဇိုင်းပုံအတိုင်းပဲလင်းထိန်ပြီးတော့တကယ်ကိုပရီမီယာဖြစ်တဲ့အရာတော်ရတာပေါ့နော်ပြောမှဆိုရင်ဒီဘက်မှာကြီးကြီးလို့ရတယ်ဒီလှုပ်ထားတဲ့ဟာဆိုရင် lighting တွေဆိုရင်သူအနောက်မှာမြုပ်ထားပြီးတော့ဒါ float ပေါ့နော်တကယ်ကိုဒီ floating ဖြစ်နေပြီလို့ပေါ့နော်ပြောမှဆိုရင်ဒီရှေ့ဘက်မှာဆိုရင်အဲဒီဇိုင်းပေါ့နော်ကျွန်တော်တို့ဒီကြီးကြီးလို့ရတယ်ဒီမြေပြင်မှာလည်းကျွန်တော်တို့ဒီအဲ front desk ပေါ့နော် front desk ကိုလည်းအရန်လှအောင်လုပ်ထားတယ်ဒါကတော့ကျွန်တော်တို့ရဲ့အလှဆုံးliving area ပါเนาะဒီ living area ကိုကြည့်ကြည့်မယ်ဆိုရင်တကယ်ကိုဘယ်လိုပြောရမလဲအရန်လာပြီးတော့အရန် premier ဖြစ်တယ်နောက်ပြီးအရန် relax ဖြစ်တယ်ဘာလို့ဆိုဒီလူလာတယ်ဒီလူ aesthetic ဒါမှ surgery center လာတယ်ဆိုရင်ဒါလှဖို့ပဖို့ပေါ့เนาะဒီမှာပြင်ထားတာလည်းအကုန်လုံးလှလှပပလေးတွေပြင်ထားတယ်ပေါ့เนาะဆိုတော့ဒီ sofa တွေယူလဲကြည့်ကြည့်လို့ရတယ်နောက်ပြီးတော့ဒီအနောက်ကဒီပြင်ထားတဲ့ဟာဆိုရင်ဒါဆိုရင်ကျွန်တော်တို့3 layer ပေါ့เนาะပြောမယ်ဆိုရင်ဒါ 3D လိုပဲအဲ layer တွေ3 layer နဲ့ floating ဖြစ်အောင်တကယ်ကိုလှလှပပပြင်ထားရှိဆိုတော့ကြည့်ကြည့်လို့ရတယ်ဒီဒီရဲ့ furniture တွေကလည်းအဲတကယ်ကိုပစ္စည်းကောင်းနေနဲ့ရွေးပြီးတော့တုံးထားတယ်ဆိုကျွန်တော်ဒီ meeting room တော့ကြည့်မယ်ဒါ meeting room ဝင်ပေါက်မှာဆိုရင်ဒါသူတို့ရဲ့ဒီ ZNT ရဲ့လက်ရာပေါ့နော်ပြောမယ်ဆိုရင်ဒီစကလုံးတွေရဲ့ဆိုရင်ဒါ floating ဖြစ်နေလုံးဝ 3D လိုမျိုးဒါကြွနေရပေါ့နော်ဒါကလည်းတကယ် design ကိုလည်းတခြားဆွဲရမယ်ပြီးတော့ရင်တကယ်ကိုမြေပြင်မှာ installation လုပ်တဲ့အချိန်မှာလည်း engineer ရဲ့လက်ရာတွေလည်းအများကြီးကောင်းမှဒီလိုမျိုးရမှာပေါ့နော်ဆိုတော့ကျွန်တော်ဒီအထက် meeting room တော့ကြည့်ကြအောင်ဆိုတော့ meeting room မှာလည်းတကယ်ကိုချစ်စရာလေးအရန် lighting ဖြစ်တယ်အရန်ပုတ်ပုတ်ပါပါရှိတယ်အဲနောက်ပြီးတော့ဒီဒီခုံနေဆိုရင်လည်းတကယ်ကို fashion ပေါ့နော် fashion နဲ့ကြတယ်ဒီမှာဒီဒီခုံနေဆိုရင်ဒါ main gallery ဒါဘာလို့ဆိုရင်ဒါကတော့ treatment center ဆိုတော့လေပြီးတော့ရင်ကျွန်တော်တို့ဒီလှလှပပလေးတွေရှိပစ္စည်းရအရန်လာတယ်ဆိုတော့တခြား decoration တွေလည်းပြပြီso oh treatment room ရောက်ပြီဒါဒီအပန်းရောင်လာတာ main key အတွက်ပြင်ဖို့ပေါ့နော်အရန် cute ဖြစ်တယ်အဓိကကျွန်တော် backdrop တွေကြည့်လို့ရတယ် backdrop တွေ color တွေဆိုရင်ဒါကတော့သူတို့ရဲ့ designer ရဲ့စွမ်းဆောင်ရည်ပေါ့နော်ဒီ designer ကလည်းတကယ်ကိုပြောမှဆိုရင်တော့ဒီအလှပဆိုတော့ main key နဲ့ပူပြီးတင့်လို့အောင်ကျွန်တော်ဒီလှုပ်ထားတယ်နောက်ပြီးဒီဘက်မှာဆိုရင်ဒါအမှန်လေးဆိုရင်လည်းတကယ်ကိုလှအောင်ပေါ့နော်အဲရန်လောက်ထားတယ်။နောက်ပြတခြားနေရာပါရှိသေးတယ်ဆိုတော့ကြည့်ကြည့်အောင်။ဒါကတော့ကျွန်တော်ရဲ့ဘားကောင်တာပေါ့။ဘားကောင်တာလို့ပြောလို့ရမှာဒါတကယ်လို့ကိုကဒီနေ့ office လုပ်မယ်ဆိုရင်ကိုရဲ့ office ရဲ့ဒီ coffee bar တို့ food bar ပေါ့။အဲအဲ့လိုလေးလုပ်မယ်ဆိုရင်တကယ်ကိုအရန်တတိတွယ်တွယ်လေးပေါ့နော်နောက်ပြီးတော့ space ကိုကောင်းတဲ့အတုံးချလို့ရအောင်ဒီဒီလှုပ်ထားပြရပါနော်ဒီပြီးရင်အောက်မှာပါ basin တွေကလည်းကျွန်တော်ဒီမှန်နေပေါ့နော်ဒီက touch screen နဲ့တခါတဲ့ဒီ touch screen နဲ့ဆိုတော့မီးပါတခါကြီးပါဗျပူပြီးအလားပါကိုပူပြီးပေါ်လို့ရအောင်ပူပြီးမြင်အောင်ပေါ့နော်ဒီအခန်းကတော့ကျွန်တော်တို့ရဲ့ဒီ face
treatment ပေါ့နော်ကျွန်တော်ဒီမျက်နှာဒီအဲ treatment လုပ်မယ် surgery လုပ်ချင်တယ်ဆိုရင်ဒီအခန်းမှာလုပ်တယ်ဒီအခန်းရဲ့ဒီအာ color ကိုလည်းကျွန်တော်ဒီအဖြူနဲ့ပြာနှုတ်ရအောင်ပဲ team ကိုလည်းတုံးထားဒီ team ကလည်းဘယ်နှတော့တော့ဒီ team တွေကကိုယ်ဝင်လိုက်တာနဲ့အရန်ကိုနှုတ်နေတယ်ငေးရွယ်တယ်ဆိုတော့ feeling ကိုရအောင်လုပ်ထားပေးရမယ်နော်အဓိကတော့ design team ရဲ့ဒီ design team တွေကကိုယ့်ရဲ့လုပ်ငန်းပုံမူတည်ပြီးတော့ color တွေကိုရွေးချယ်တဲ့အပိုင်းမှာလည်းအဲကောင်းကောင်းလုပ်ပေးထားရပါမယ်နော်ကျွန်တော်နောက်တစ်ခန်းကြံနေပါနော်နောက်ဆုံးတစ်ခန်း treatment တစ်ခုပေါ့နော်ဆိုတော့ဒီအခန်းကလည်းအဲ့လိုပဲဒီအခန်းဆိုရင်ဒါထူးခြားတာမှန်ပေါ့နော်မှန်ဆိုရင်သူ15ပေပတ်လေလောက်ရှိတယ်မှန်အကြီးတခုသူတက်ပြီးထားပါနော်ဒီမှန်လေးက demo glass ပေါ့နော်ဆိုတော့အာကိုက fitness center တို့ပါလို့ချင်တယ်ဆိုရင်လည်းသူတို့ send you အဲ့လိုရပါနော်တကယ်လို့ကိုကအာအိမ်တို့ရုံးခန်းတို့ပါတို့လည်းပြင်ပေးရပါနော်ပြင်ချင်တယ်ဆိုရင်ကျွန်တော် link ချထားပေးမယ်သူတို့ကိုအာဆက်သွယ်လို့ရတယ်ကိုက dental service လို့မျိုး dental center ဒီဒီလို extended now surgery center လောက်ချင်နေဆိုရင်ဒါ ZNT ကိုဆက်တယ်လို့ရတယ်သူတို့ကတော့ဒီအပိုင်းမှာအတွေ့အကြုံရှိပြီလားဆိုတော့လေ property site ကနေပြီးတော့ decoration နဲ့ ancient me ဒီလို video တွေအမြဲတင်ဆက်ပေးနေရဆိုတော့ကျွန်တော်တို့ Facebook ကို follow လုပ်ပြီးတော့အဲဒါ YouTube မှာ subscribe လုပ်ပေးသွားနော်ဆိုတော့ကျေးဇူးတင်ပါတယ်နောက် video မှာတခြားစိတ်ဝင်စားစရာကောင်းတဲ့ဟာတွေကို review ပြန်လုပ်ပြီးတော့မှာဖြစ်ပါတယ်